မော်စကိုမြို့ဤနောက်ဆုံးနှစ်တည်းရောက်လာခဲ့လိမ့်မည်။ဒီနေ့မှာတနင်္ဂနွေဖြစ်နေ့ဖြစ်လျက်ကြည်လင်ဝင်းထိန်သောနှွေနှောင်းရာသီနေ့တနေ့ဖြစ်မြို့ဒေရှိဖျားရှိခိုးကျောင်းမှခန်းလောင်းတမျှသည်ခရိုင်တနင်္ဂနွေများကဲ့သို့စုညံစွာမြည်ဟိလျက်ရှိကြ၏။မော်စကိုမြို့သူမြို့သားများက၎င်းတို့မြို့ကြီးကိုတဖြည်းဖြည်းဝါမြူလျက်ရှိသည့်ကျမဆိုးကြီးကိုရိမ့်မိပုံမရသေးသည့်ထိုချိန်ကမော်စကိုမြို့ဤလူမှုအခြေအနေကိုထောက်ပြနေသောအရာမှနှစ်ခုသာရှိ၎င်းတို့ကအုပ်စုဖွဲ့၍တွာလာနေကြသောစီရင်သားများနှင့်ကုန်စည်နှုတ်များဖြစ်စေယုံလူသမားများအစီကံများလေသမားများဖြင့်အရာထက်များစာတင်တိုက်များမှစာတင်သားများနှင့်တကွရေရှင်ချို့သည်စုဝေးကြကနည်းနည်းဆော့ဆော့ကလေးကတောင်သုံးလုံးသို့ထွက်သွားကြ၏တောင်သုံးလုံး၌မြို့ဝန်ရော့စတော့ချင်းကိုစောင့်တော်လဲအချိန်တိုင်၍မရောက်လာသောအခါ၌မော်စကိုမြို့ကိုရင်သူလက်အရတော်မြည်မှာမြေကြီးလက်ခတ်မလွဲတော့ကြောင်းသဘောပေါက်လာခဲ့ကြလိမ့်ပြီလူတို့ကြည့်သည်လူစုခွဲ၍မြို့ထဲသို့ပြန်လာခဲ့ကြပြီးအရက်ဆိုင်များနှင့်ပျော်ပွဲဆရုံများတွင်တယုံယုံဖြစ်လျက်ရှိကြလိမ့်သည်ထို့နေ့ကမော်စကို၌ကုန်စည်နှုံများကလည်းအခြေအနေကိုဖော်ပြလျက်ရှိပေသည်လက်နက်စည်းနှုံရွှေစည်းနှုံငင်းစည်းနှုံလှဲစည်းနှုံစသည့်စည်းနှုံများသည်ခေါချုံမကတက်လာခဲ့၏သူရတွင်ဝိစက်ကူတံပိုးနှင့်မော်စကိုမြို့သုံးဒင်းကတံပိုးများမှဒလဟောကြာစင်းလျက်ရှိလျာမွန်တဲချိန်လောက်၌ကအထည်လေးစသောအဖို့တံပစ္စည်းလက်တစီတိုက်အတွက်ပြရသောအခကြေးငွေမှလက်ပါပစ္စည်းတစ်ဝက်ဖြစ်လာလေသည်မြင်းတကောင်၏ဈေးနှုန်းမှလည်းငွေတင်းက900ထိဖြစ်လာခဲ့လေသည်အင်ထောင်ပရိဘောကမှတ်နှင့်ကြေးပန်းဦးများမှကမလိုချင်အဆုံးဖြစ်လျက်ရှိမျိုးစားကြီးရော့စတော့၏ရှေးဆိုင်ကြီး၌ကထူးခြားချက်မရှိလာသေးသည်တခုလေသောထူးခြားချက်မှာမြောင်များစွာသောရေကျွများနှင့်ညစဉ်၃ယောက်ကြပြုတ်ပြသွားခြင်းဖြစ်ထို့မှလည်း၍ပစ္စည်းအပြောက်ရှာဟု၍မရှိသေးချေမျိုးစားကြီးရော့စတော့၏ပစ္စည်းများပြောင်းရွှေ့ရေးအတွက်မှမူပိုင်စားနေမည်များရှိလေလုတ်သားများထံမှလဲစီ30ရောက်ရှိလာပြီဖြစ်လေသည်မျိုးစားကြီးရော့စတော့သည်ထိုလဲစီ30ကိုငွေကြေးမြောင်များပေးကာဝယ်ယူခဲ့ရခြင်းဖြစ်မျိုးစားကြီးရော့စတော့ဖို့လဲများနှင့်မြင်းများကိုငွေကြေးအမြောက်များပေး၍ဝယ်ခဲ့ရုံများမကမနေ့ညနေနှင့်စက်တင်ဘာလ1ရက်နေ့ကဇူလင်ထင်ရရ၍ဆုတ်ခွာလာရသောတပ်ပုများ၏တက်လူလင်များအဆောင်တက်သားများသည်မျိုးစားကြီးရော့စတော့၏အိမ်ဝင်းထဲသို့တဖွဲဖွဲရောက်လာကြလျက်မိမိအိမ်အိမ်နှစ်တကွာအနီးနားရှိအိမ်များထဲမှထင်ရရလျက်ရှိသောတက်သားတပ်ပုများသည်လည်းဒီရွတ်တက်၍ဒရင်ဒီရန်ဖြင့်ထွက်လာကြကမိမိတို့အားမော်စကိုမြို့ပြင်သို့တင်၍ခေါ်သွားကြရန်အစီအကံများထံတောင်းပန်လျက်ရှိကြလေသည်။ဒေဟယတပ်သားတပ်ပုများပလေဝိုင်းလျက်ရှိသည့်မျိုးစားကြီးရော့စတော့၏လက်ဆွဲတော်ကျုံယုံကြည်သည်။၎င်းတို့ကိုကြည့်ကစင်ကောင်းဖြစ်လျက်ရှိတော်လဲမိမိမှာခေါ်တင်ဖို့မပြောနှင့်ထိုအကြောင်းကိုတခင်မျိုးစားကြီးကိုပင်အတိမပေးရဲကြောင့်ဖြင့်အကြောက်ကန်ညှင်းလွန်းလျက်ရှိလေသည်။ဒေဟယသူများကိုကြည့်ရသည်မှာတနာစီအောင်ကောင်းသည်မှန်တော်လဲမတတ်နိုင်တော့ချေ။တနာ၍တယောက်ကိုစတင်လိုက်မိရင်နောက်တယောက်ပြီးတယောက်ပေါက်လာကြကလဲတွေရောကာယထားတွေရောအလုံးလူနာတင်လှကြီးဖြစ်မိသားရှိတော်သည်ထို့မြတာမကဒင်ရသူအလုံးကိုလှဲစီ30နှစ်အပြည့်တင်တည်ပဲထားအောင်စင်ပါဇက်နှံပန်းတက်ကဲ့သို့ရှိမိဤသူအရေးကြုံလာချိန်၌မိမိအတွက်နှစ်တကွာတားမရဆွေမျိုးများ၏ညနာကိုလည်းငဲ့ရပေလေဦးမည်မျိုးစားကြီးရော့စတော့ဤလက်ဆွဲတော်ကျုံယုံကြည့်သည်မျိုးစားကြီးကိုစားဤသူတွင်မိကလာ၍တောင်းပန်တရားရတက်သားတက်ပုံများအလုံးကိုအကြောက်ကညှင်းနှုတ်လျက်ရှိလေသည်ထူနေနေနေ၌မျိုးစားကြီးရော့စတော့သည်အိယာမနိုးသည်နှင့်တပြိုင်နက်နနက်လင်းခါနီးမှအိပ်ပျော်သွားသောမျိုးစားကတော်ကြီးမနိုးစီရန်ခြေပြားထောက်၍အသားအရာအိယာထဲမှထွက်လာခဲ့ပြီးမယင်းစီရောက်ညအိဝိယုံကြီးဖို့ရဖားရဖြင့်စဝင်အောက်သို့ဝင်လာခဲ့၏စိန်တွင်း၌မူလှဲများပြီး၍အစင်သစ်ပင်ဖြစ်နေလေပြီကာယထများလည်းစဝင်အောက်သို့ရောက်နေလေပြီလေဆွဲတော်စွယုံကြည့်သည်စင်ဝင်ဝတွင်ရလျက်အသက်ခက်ကြီးကြီးတက်လူလင်နှင့်လက်မောင်းတစ်ဖက်ကိုပတိစီပေးပြီးမျက်နှာဖြူရနေသောခက်ရွရွဲတက်ပူကလေးတဦးကိုစကားပြောလျက်ရှိတခင်မျိုးစားကြီးရော့စတော့ကိုမြင်လိုက်သည်နှင့်လက်ဆွဲတော်စွယုံကြည့်သည်တင်းမာသောအတွင်သို့ရွှေချီပြောင်းသွားပြီးထိုသူများကိုလက်ဟန်ချေရန်ဖြင့်နှင်လွတ်နေသည်ဖြင့်လက်ဆွဲတော်ကြီးအားလုံးအဆင်သင့်ဖြစ်ပြီလားမျိုးစားကြီးရော့စတော့သည်၎င်း၏ပြောင်းတင်းသောကောက်ကိုလက်ဖြစ်ပေါ်ရင်းတက်ပူကလေးနှင့်တက်လူလင်းကိုဖော်ရွှေစာကြည့်ပြီးခေါင်းငိတ်နှုတ်ဆက်လိုက်၏။မှန်ပါအားလုံးစင်တဲ့မှာတခင်ကြီး။အေးမျိုးစားကတော်ကြီးနူရာနဲ့ကျုပ်တို့သွားကြမယ်ဗျ။ဒီကတက်ပူလေးများကဘာကိစ္စလဲလေ။ဘိုးလေးတို့ကျုပ်အိမ်မှာစခန်းချကြမလို့လား။မျိုးစားကြီးရော့စတော့ကတက်ပူကလေးပတ်သူလှည့်၍မိလိုက်၏။တက်ပူကလေးသည်မျိုးစားကြီးရော့စတော့နီးတို့ကပ်လိုက်၏။၎င်း၏မျက်နှာသည်
ရှူရနေရာမှတွင်းရောင်လျှံစပြုလိုက်ယူစားကြည့်ခင်ဗျာယူစားကြည့်ရဲ့လက်တစီတစီပေါ်မှာကျွန်တော်တို့လိုက်ပါပြရစီခင်ဗျာလက်နောက်မိခိုးလိုက်ဆိုလဲလိုက်ပါမယ်ဒီမှာဆွေမျိုးလည်းမရှိအတိမိတ်ဆွေလည်းမရှိပါဘူးဝင်တင်လဲပေါ်လိုက်ဆိုလဲတက်ဖို့ကလေးစကားမဆုံးမီတက်လူလင်ကလည်းမိမိတက်ဖို့ကလေးကိုအလားတူလိုက်ခွင့်ပြုပါရန်ပြောဆိုပြန်သည်အိုးအိုးလိုက်ပါမှာလိုက်ရပါမယ်လိုက်ရပါမယ်ယူစားကြည့် restaurant ကခက်တွက်တွက်ပြန်ပြောလိုက်သည်အောင်ရင်တို့ပါရင်ကျုပ်တို့ဖို့လဲဘီကင်နာပေါ့လက်ဆွဲတို့ကြီးကြည်ပီးနေရချပီးဗျာလက်တစီနစီလောက်ကပစ္စည်းတွေချပစ်ခဲ့ပြီးသူတို့ကိုပေးလိုက်ပါအေးကောင်းတယ်လို့ကြည်စီစဉ်လိုက်ပါဗျာမျိုးစားကြီးရက်စတော့ကဤသူမင်းမယားအမိန့်ပေးလိုက်လေဒီမျိုးစားကြီးရက်စတော့ဤစကားကိုကြားလိုက်ဒီနေတက်ဖို့ကလေးမျက်နှာမှာလွန်စွာကျေးဇူးတင်ဟန်ဖြင့်ဝင်းထိန်လာလေဒီမျိုးစားကြီးရက်စတော့ဒီဘေးပတ်ဝန်းကျင်ကိုလှမ်းကြည့်လိုက်ပြန်ဒီဝင်းထဲတွင်၎င်းဝင်းတကတွင်၎င်းလဝဲပတ်အဆောင်ပတင်းဝတွင်၎င်းခံရရသူတက်ပေါ်များ၎င်းတို့၏တက်လူလင်များဒင်းချံပြလျက်ရှိသည်ကိုမြင်ရ၏၎င်းတို့အားလုံးသည်မြူစာကြီးရော့စတော့ကိုလှမ်း၍ကြည့်နေကြရကမြူစာကြီးရော့စတော့ရှိရာစင်ဝင်အောက်သို့လာနေကြသည်တခင်ကြီးဖျားပကြီးခန့်ထဲဝင်းကြည့်ပါအောင်ဖျားပကြီးကားချက်တွေကိုဘယ်လိုစီမံရမလဲဖျားလက်ဆွဲတော်ကျုံယုံကြီးကပြော၏မြူစာကြီးရက်စတော့သည်လက်ဆွဲတော်ကျုံယုံကြီးနှင့်အတူအိမ်ထဲသို့ပြန်ဝင်လာ၏ပစက်ကလည်းဒံရန်ရသူများကလိုက်ပါရန်လာ၍တောင်းပန်လျင်မငင်းဖို့အကြောင်းတဖောက်ဖောက်ပြောလေသည်အေးလေဗျာလိုက်မဲ့လူတိတ်များနေရင်လဲတချို့ချက်တန်တဲ့ပစ္စည်းတွေချက်ပစ်ခဲ့တာပေါ့ဟုတ်စားမြူစာကြီးရက်စတော့ကအခြားသူများကြားမိကိုစွရင်တီဟန်လေတန်ကလေးဖြင့်ပြောလိုက်၏နက်နက်ကိုစက်တီချင်းတွင်မြူစာကတော်ကြီးအိယာမနိုးလာလေသည်မျိုးစားကတော်ကြီးအပြိုတုံးကအပြိုဖော်ဖြစ်ခဲ့၍ယခုချိန်တွင်လက်ဆွဲတော်ကြီးအဖြစ်ဆောင်ရွက်နေသည့်မက်ထရီနာသည်မျိုးစားကတော်ကြီးထံရောက်လာကမရန်ရှော့မှဖဲအတွက်ကြောင့်မသိစိတ်ဆိုးလျက်ရှိကြောင်းထို့ပြင်နတာရှာတိုမင်းကလေးများ၏ဝတ်စုံများကိုလည်းခြံထား၍မဖြစ်ကြောင်းဖြင့်ပြောဆိုလျာမျိုးစားကတော်ကြီးမှမက်ထရီနာ၏စကားကိုနားမလည်နိုင်ဘဲဖြစ်လျက်ရှိစုံစမ်းကြည့်လိုက်သောအခါတွင်ကမရန်ရှော့စိတ်ဆိုးရခြင်းမှာ၎င်း၏တစ်တာများကိုလက်ပေါ်မှချ၍ခြနာခဲ့သည့်အတွက်ကြောင့်ဖြစ်ကြောင်းသိရ၏သူများမကမျိုးစားကြီးရက်စတော့ကထံရရသူများကိုတနာတော်ကြောင့်လက်များဖြင့်တင်လို့တဖြစ်၎င်း၏အမေရအချို့သောပစ္စည်းများနှင့်တစ်တာများကိုပါပြန်ချနေကြောင်းဖြစ်လဲသိရလေသည်မျိုးစားကတော်ကြီးသည်ချက်ချင်းပင်ကျင်ရတော်မျိုးစားကြီးရက်စတော့ကိုအခေါ်လွတ်လိုက်သည်မျိုးစားကြီးဘယ်လိုလုပ်တာလဲဟင်ပစ္စည်းတွေကိုလက်ပေါ်ကပြန်ချခိုင်းနေစို့ဟေးဟေးကျုပ်ကျုပ်အေးမျိုးစားကတော်ကြီးကိုပြောမလို့ပဲဗျအိယာကမနိုးသေးတာနဲ့ကျုပ်စီတက်ဖို့တယောက်လာပြီးဒင်ရတဲ့လူနာတွေလိုက်ပြရစေလို့ဒါတောင်းပန်နေဗျကျုပ်လည်းတနာတာနဲ့ခွင့်ပြုလိုက်တဗျာဟေးဟေးကျုပ်တို့ထားပြရမယ့်ပစ္စည်းတွေကပြန်ဝယ်ရင်ရပါတဗျာသူတို့ခမဒင်ရကြီးတွေနဲ့တောင်ပြန်လွတ်တဲ့ခွေးလိုစိတ်ရခဲ့ရမယ်ဆိုတော့အဟမ်းကျုပ်တို့ပဲအင်ကိုတက်ခွင့်ပြုခဲ့တယ်မဟုတ်လားအဲ့ဒီအထင်းမှာတက်ဖို့လေးတွေပါလာတော့အဟမ်းကျုပ်လေမြူစားကတော်ကြီးတဘောတူမယ်ထင်တာနဲ့အဟမ်းမြူစားကြီးရက်စတော့ဒီမြူစားကတော်ကြီးနဲ့ငွေရေးကြီးရေးစီးပွားရေးကိစ္စများပြောလျင်အမြဲတမ်းမရေတည်းအဖြစ်ပြောလျက်ရှိသည့်တိုင်ယခုလေခရွံ့ရွံ့မြင့်ဖြင့်မျက်နှာချိုတွေးရင်ပြောလျက်ရှိဤတို့မျက်နှာချိုတွေး၍မရေတည်းပြောလာပြီးဆိုရင်မြူစားကြီးရက်စတော့ဒီမိမိမနစ်တက်သောအလုပ်တစ်ခုကိုလုပ်လာပြီးဟုမြူစားကတော်ကြီးလည်းတီးပြီးဖြစ်ဤတို့မရေတည်းပြောလာတိုင်းလေမြူစားကတော်ကြီးဒီကံကွက်စုပူလေးရှိသည်ကျင်ရတော်မျိုးစားကတော်ကြည့်သည်မျိုးစားကြည့်ရက်စတော့ကဤမြင့်နှထားဤလေးတမျိုးဖြစ်ပြောလျင်စုပူကံကွက်ချင်းပြုရန်မိမိတာဝန်ဟူ၍လဲနားလည်လျက်ရှိသည်တွေ့ရတွင်ဤတစ်ချိန်၌မူကံကွက်စုပူချင်းမပြုတော့ဘဲတနားစပွဲလေးတံပြော့ပြော့ကလေးကိုတမင်လုပ်၍မျိုးစားကြည့်မှလည်းခတ်တော်တာပဲနော်မျိုးစားကြည့်ဒီလိုလုပ်ပုံနဲ့ဆိုရင်တော့တိပင်းပစ္စည်းမပြောနဲ့အိုတလုံးဖြတ်တစ်ချက်တောင်မှပါတော့မှာမဟုတ်ဘူးမျိုးစားကြီးမို့လို့ကလေးတွေရဲ့မျက်နှာကိုမထောက်ဘဲသူတို့ရဲ့ပစ္စည်းလေးတွေကိုလွှင့်ပြရခဲ့တယ်နော်။ကျမတို့အိမ်မှာအဖိုးတိုက်ဖိုးတန်ပစ္စည်းတွေရှိတယ်လို့မျိုးစားကြီးပြက်ကပြောတာပဲ။ဒါပေမဲ့ကျမဖြစ်နားရှိလို့သာကြားရတယ်။ဘာတကူမှအဖိုးတန်ပစ္စည်းမမြင်တော့ဘူး။ရှင်သဘောပဲလေ။ရှင်စိတ်ချမ်းသာမယ်ထင်ရင်လို့ပေါ့။ကျမတို့ဘာမှမပြောလို့တော့ပါဘူး။တကယ်တော့ဒဏ်ရာရတဲ့စစ်သားတွေကိုစောက်ရှောက်ဖို့ဆိုတာကျမတို့လုပ်လည်းမဟုတ်ပါဘူး။အစိုးရကစီစဉ်လိမ့်မပေါ့။မျက်နှာစင်းဆိုင်ကလူပုခင်တို့မြန်အချာစရာကောင်းလိုက်တာအိမ်မှာစကောတစ်ချက်တောင်းဆိုတလုံးမကျင်စီရဘူးပစ္စည်းတွေကိုလုံခဲ့တဲ့နေ့ရက်ကလေးကရွှေပြီးကုန်ပြီ
ကျမတို့မှသာပစ္စည်းတွေအကုန်မတင်နိုင်ပဲလွတ်ပြစ်ခင်ရတာတည်ချင်ရတလောက်ကလေးတည်ပြန်တော့လေမြူစာကြီးကတမျိုးစီစဉ်ပြန်တော့လေအေးလေကျမကိုမတနာချင်နေပါကလေးတွေကိုတော့တနာပါအောင်မြူစာကြီးရက်စတော့ဒီစစ်ပြက်လက်ပြက်ဖြစ်လက်ကိုရန်ကအခန်းထဲမှာပြန်ထွက်လာခဲ့သည်ဖေဖေဘာဖြစ်လို့ပစ္စည်းတွေကိုပြန်ချတာလဲဟင်အခန်းထဲတို့နောက်ကလိုက်လာတော့နန္ဒရှာကမေး၏ဘာဖြစ်ဖြစ်ဖြစ်နင်းနဲ့မဆိုင်ပါဘူးနင်းရတကပါတယ်မြူစာကြီးရက်စတော့ကနတရှာကိုအော်လိုက်တယ်။ဒါဖြင့်မိဖျားကဘာဖြစ်လို့ဖိဖျားကိုဆုနေတာလဲ။နင်းနဲ့မဆိုင်ဘူး။နင်းနဲ့မဆိုင်ဘူးလို့ပြောနေတယ်။နတရှာသည်ကလောင်မနာရခိုင်မဲနေတော့ဖခင်မျိုးစားကြီးရော့စတော့အနီးမှာထွက်လာကပြတင်းပေါင်ကြီးတွင်ရရွေ့တွင်းနေသည်။ဟော။ဖိဖျားရေအကိုကြီးလာတယ်။အကိုကြီး။နတရှာကအမဘီယာကြီးကျင်းရတော့ဖခ်ကိုမြင်သဖြင့်လှမ်းပြော့လိုက်။အခန်း၁၆မျိုးစားကြီးရော့စတော့၏တမက်ဖခ်မှာဗလာဒီမာနှင့်အင်နာဆုတစိတ်တော်ကြီးများကိုရရှိကဘုံမှုကြီးတူဖြစ်နေပေပြီထို့မြတာမကဒုတိယတက်မရောပထမတက်မကြီးမှလက်ထောက်တမှုဤဒုတိယဦးစီးချုပ်ဟူသောအားဆောင်စရာကောင်းသည့်ယာဒူးကြီးတစ်ခုတွင်ဆက်လက်မှုထမ်းလျက်ရှိလေသည်စက်တင်ဘာလ၁ရက်နေ့တွင်ဘုံမှုကြီးပေါ့သည်တက်မခွင့်ယူကမော်စကိုမြို့သို့ရောက်လာခဲ့၏အမှန်အဖြစ်ဘတ်ဖို့မော်စကိုတွင်ကိစ္စအထူးတွေမရှိချေသူရတွင်အချို့တပ်ပုံများကခွင့်ယူကမော်စကိုရှိဆွေမျိုးများအားလာရောက်ကူညီကြသည်ကိုတွေ့မြင်သောအခါဖတ်သည်လည်းအခြေအနေကိုတွားကြည့်အောင်မည်ဟုအကြောင်းပြကရသည့်အခွင့်အရေးကိုလက်လွတ်မခံပဲခွင့်ယူ၍ရောက်လာခဲ့ခြင်းဖြစ်သည်။ဘုံမှုကြီးဖတ်သည်ရောက်ခမမျိုးစားကြီးရော့စတော့၏အိမ်သို့ချောမွေသောမကြီးစီအောင်မြင့်နှကောင်တက်ပက်လက်ရထားကလေးတစ်စီးဖြင့်မိညီမင်းသားတဦးတဖွဲခန့်ခန့်နနရောက်လာ၏။ပုံမှုပါသည်ဝင်းလုံးပြည့်ဖြစ်နေသောလက်မြကိုတိချစွာကြည့်ပြီးနောက်စင်ဝင်ဘက်သို့လျှောက်လာရင်ဖြူပွေးသောလက်ကင်ပွားတစ်ထည်ကိုထုတ်၍အထုံးထုတ်နေသည်အပြင်ခန်းမသို့ရောက်ရင်ပေါ့သည်အကန်းဆောင်တွေသို့ခတ်တုတ်တုတ်ဝင်လာခဲ့ပြီးမြစားကြီးရက်စတော့ကိုပွေဖက်နှုတ်ဆက်၍စွန်ယာနှင့်နာတာရှာတို့၏လက်ခုံကိုလည်းနန်းရှုံနှုတ်ဆက်ခါမိဖျား၏ကျမ၏ချီနှီးကိုမြင်းမြန်နေသည်အေးလကွယ်မိမိဖျားကျမ၏ကိုအသာထားပြီးတည်င်းကလေးပါကလေးပြောပြစမ်းမအောင်တတော်ကြီးကဆုတ်ခွာသွားပတဲ့လားတိုက်ပွဲကိုဖျုံးမလားမြစားကြီးရော့စတော့ကမိသည်အဖနိုင်ငံကြီးရဲ့ကံကြမ္မာကိုတော့ဖျားခင်ကိုလိုမြကြီးတားလျင်ဆုံးဖြတ်တော်မူနိုင်တော့မှာပဲဖေဖျားတတော်ကြီးကတော့ဂေါပနီတက်တွေခြိလာစီတော့မမှုပါဘူးဖေဖျားအယိုးကြည်ကြည်အေးခန်းခန်းတိုက်မယ်ဆိုတဲ့အာဇာနီစိတ်စစ်သွေးတွေပွပွက်ဆူနေတာပါပဲတတော်ရဲ့ဦးစီးဥက္ကညားကလည်းစေဦးစီဌာနချုပ်ရေးပေါ်စည်းဝေးကျင်းပနေပါတယ်ဘယ်လိုဆုံးဖြတ်ချက်မျိုးတွေထွက်လာမယ်ဆိုတာတော့မပြောတတ်သေးပါဘူးဖေဖျာကျွန်တော်လည်းကျွန်တော်ရေပုံကပြောနိုင်တာတစ်ချက်တော့ရှိပါတယ်အဲ့ဒါကတော့တခြားမဟုတ်ပါဘူး26ရက်နေ့ကဖြစ်တဲ့ဘိုရိုဒီနိုတိုက်ပွဲမှာရန်သူဘက်ကလက်ဖျားခါယူရလအောင်ပြသခဲ့တဲ့ရုရှားတပ်တော်ကြီးရဲ့အနိုင်မခံအရှုံးမပေးတဲ့အာဇာနည်စိတ်တက်နဲ့ကျွန်တော်တို့တွေ့ထဲမှာစိတ်ဝင်နေတဲ့အဘိုးများရဲ့သူရတတိကိုတော့ဒီကောင်တွေကောင်းကောင်းကြီးတီးတွားရမယ်ဆိုတဲ့အချက်ပါပဲဖေဖျာရရှာတက်တော်ရဲ့အာဇာနည်စိတ်တည်းနဲ့သူရတတိထက်မြက်ကြီးမပုံကဖြစ်သကလုံးရှာလို့မရနိုင်အောင်ပဲဆိုပါတော့ဖေဖျာပြီးတော့လေတက်သားတွေတက်ဖို့တွေကိုရရှာလူမျိုးရဲ့သူရတတိကိုပြဖို့ကျွန်တော်တို့တမှုတွေကိုနိုင်ကတိုက်တွန်းလှုပ်ဆော်ဖို့တောင်းမလို့ပဲသူတို့အတိနဲ့သူတို့ဆွန်းဆွတ်တမန်လုပ်ပြချင်းကြလွန်းလို့အနိုင်နိုင်တားထရပါတယ်ဖေဖျာဘုတုတ်ကြီးပါကလေးဆိုရင်အသက်ကိုပဓာနာမထားပဲဖေတော်တော်တဦးကကိုတိုင်းချီတက်တာပဲကျွန်တော်တို့တက်ဖွဲ့တွေလည်းတောင်ငုံကလေးတစ်ခုနောက်မှာစခန်းချနေကြပါတယ်ဖေဖျာဘုံမှုကြီးပပ်တီတက်ထွက်စဉ်တွေ့ခဲ့ကြားခဲ့ရင်ခဲ့တမျှကိုဖောက်တဲချနေသည်နတရှာသည်ပေါ့အားရှင်ရှင်ဆဆကြီးကြည်လျက်ရှိနတရှာသည်မိမိမျက်နာပေါ်မှအဖြေတစုံတစ်ခုကိုရှာဖွေနေသလိုဟုတွေးမိကပပ်တီမလုံမလဲဖြစ်လျက်ရှိလေသည်အိုးရရှာစစ်တီတော်များရဲ့သူရတတိပြောင်မြောက်ပုံကတော့ပြောလို့မကုန်းစောက်ဖွဲ့လို့မကုန်းတွေးလို့လည်းကုန်းနိုင်မှာမဟုတ်ပါဘူးဖေဖျားရေပောက်ကနတရှာပတ်တူလှည့်ကြည့်လိုက်ပြီးနတရှာကျင်းနဲ့လူကျင်းနဲ့ညာခက်ပြုံးပြုတ်ဖြစ်ဆက်၍တကယ်တော့ရုရှားနိုင်ငံကြီးသည်မော်စကိုမြို့တွင်ရှိသည်မဟုတ်အဖနိုင်ငံကြီးပိုင်းတာကောက်မြတ်ဤနှလုံးတက်ပွတ်တွင်မှသာရှိသည်လို့ဆိုရမဟုတ်လားဖေဖျားရေထိုခါမြူစားကတော်ကြီးသည်နွမ်းနေ၍အလူမကြသောမျက်နှာထားဖြင့်ဧကန်သေးသို့ထွက်လာလေသည်ဘပ်သည်တဟုန်တို့ပြေးတော့ကမြူစားကတော်ကြီးလက်ခုံကိုရှုံကနေညီအောင်နှဲ၍ကျမ်းမာ၏ချင်းဒီကိုအမောတကုံမိမျက်ဆုံဆန်းပြီးမြားစွာခိူနာတဟန်ဖြင့်ခေါင်းရရင်အနည်းတွင်ရက်နေလေသည်ခုချိန်ကတော့ရုရှားလူမျိုးတိုင်းဖို့စိတ်နှလုံးမချမ်းမြေ့စရာကာလာကြီးလိုပဲဆွေးရတော့မှာပဲမိဖျားရေ
မဖျားလေးဒီလောက်အစိုးရင်ကြည့်ပါနဲ့လေပြောင်းမယ်ဆိုရင်အချိန်ဝင်များကြည့်ရပါသေးရဲ့ဒီစီကံတွေကလည်းဘာလို့နေကြမသိပါဘူးမကြကလို့ကြီးကကျင်ရတော့ဘက်တို့လှည့်၍ပြောလိုက်ခုထိဘာမှပြင်လို့စင်လို့မပြီးသေးဘူးလို့ဒါပြောနေကြပြန်ပြီကြီးကျက်စီမံမဲ့လူလည်းမရှိတော့ဘူးထင်ပါရဲ့အခုချိန်မျိုးမှာမီတင်ကာတာရှိရင်အားလုံးမျက်နှာလွှဲထုတ်ရတယ်အခုတော့ပြင်လိုက်စင်လိုက်ကြတာလေကြာလာပြီဘာမှလည်းမပြီးကြသေးဘူးမြစားကြီးရက်စတော့ကတစုံတရာပြောလက်မြည်ပြူပြီးမှပါဆက်ပိတ်လိုက်သည်မြစားကြီးရက်စတော့ဒီထိုင်ခုံမထကတကားဝါတို့ထွက်လာ၏ထိုးခိုက်ပပ်ဒီနာချီရဲ့ပဝါဖြူကိုထုတ်လိုက်သည်ပဝါမအထုံးကိုမြင်သည့်၌ခဏမျှတွေ့နေပြီးလွန်ဆောင်ဝန်းနေသည့်ဟန်ဖြင့်ခေါင်းကိုရက်လျက်အော်ကျွန်တော်ကိုတခုပြောခွင့်ပြုပါအောင်ဖေဖျားဟေးမြူစာကြီးရက်စတော့ကရက်နေသည်အခုဒီလာတော့ကျွန်တော်မင်းသားကြီးယူဆူပေါ့စိန်ရှိကဖြစ်လာခဲ့တယ်ခင်ဗျစိန်ရှိရောက်တော့ကျွန်တော်တိဝင်းမှုထွက်လာပြီးမင်းသားကြီးရဲ့ပစ္စည်းတွေကိုမတင်နိုင်တဲ့အတွက်ထုခွဲရောင်းချမယ်ဝင်မလားလို့မိတာနဲ့ကျွန်တော်လဲစိန်တော်လေးကိုဝင်လိုက်သွားတယ်ဖေဖျားအင်မတန်လှပတဲ့မန်တင်ခုံနဲ့ဗီရိုကြီးတစ်လုံးကိုတွေ့ခဲ့တယ်ဖေဖျားဖေဖျားရဲ့တမီးကအဲ့ဒီဗီဒီယိုမျိုးနဲ့မန်တင်ကုံမျိုးကိုလိုချင်နေတော့အတော်ပဲဖြစ်ဖေဖျားဒီလိုမန်တင်ကုံမျိုးနဲ့ဗီဒီယိုမျိုးရအောင်မရှာရကောင်းလားလို့ကျွန်တော်ကိုတဆူဆူပဲဖေဖျားဗီဒီယိုကတော့တတော်ကိုလှတာပဲဖေဖျားရဲ့အန်ွေကလည်းတတော်ကောင်းနေဖေဖျားတမီးလိုချင်နေတဲ့ဗီဒီယိုမျိုးပဲကျွန်တော်သူ့ကိုဝယ်မယ်စိတ်ကူးထားတယ်ဖေဖျားရဲ့ဝင်းထဲမှာလှဲတွေတတော်များများရှိရမဟုတ်လားဗီဒီယိုနဲ့မန်တင်ကုံတင်ဖို့ကျွန်တော်ကိုလက်တစီလောက်မျှပါလားဖေဖျားစေးစကားကိုကျွန်တော်ပဲပြလိုက်ပါမယ်ပြီးတော့မြူဇာတီရက်စတော့ဒီမျက်မှန်ကုန်း၍ချွေးရှင်းလိုက်မောက်ဖေဖျားကိုပြောလေသူစီမံနေတာပဲတိတ်ခဲရင်မယ်ဆိုရင်တော့မယူတော့ပါဘူးဖေဖျားနေပါစီတော့ကျွန်တော်လဲဗီယာကတိတ်လူချင်းနေလို့လို့စိတ်ကူးထဲမိတာပါရှုပ်တယ်ကွယ်မောင်တို့ကိစ္စတွေငါမသိဘူးငါမသိဘူးငါမှခေါင်းရှုပ်လာပြီမြူဇာတီရက်စတော့ဒီအော်၍အပြင်းတို့ထွက်သွားလေသည်မြူဇာကတော့ကြည့်မှငိုရွေးကြင်ရိတ်ခဲ့လေသည်သူစိတ်ရှုပ်မယ်ဆိုရင်လဲစိတ်ရှုပ်စရာပေါ့မီဖျားရဲ့ကာလာကြီးကမကောင်းဘဲကိုပောက်ကဆို၏နတရှာသည်ဖခင်မျိုးသားကြီးရက်စတော့နှင့်အတူအပြင်သို့ထွက်လာခဲ့၏နတရှာသည်ဘာလို့၍ဘာကံရမည်မသိဘဲဖြစ်နေသည်ထို့ကြောင့်ဖခင်ကြီးပါမခွားကားအောက်ထက်သို့ပြေးဆင်းလာခဲ့သည်ပီတာမစင်ဝင်အောက်တွင်ရောက်နေကမော်စကိုမှထွက်ခွာမိအစီတော်များကိုလက်နက်များငွေငှားလျက်ရှိသည်ပစ္စည်းတင်ပြီးသားလျှများမှာဝင်းတဲ့တွင်အစင်သင့်ရှိနေကြ၏လက်နစီမှမူမူစီဆက်လက်များမရှိတော့ကြ၏ဒံရရတက်ဖို့တယောက်သည်တက်လူလင်တူဦး၏အကူအညီဖြင့်လှဲလွတ်နစီနှင့်တစည်းပေါ်သို့တက်နေသည်ခုနကစူးစူးညံ့ညံ့နှင့်ဖဖြစ်ကြလာလေပီတာကမေး၏ပီတာကမြူစားကြီးရက်စတော့နှင့်မိခင်မြူစားကတော်ကြီးတို့ခက်ဆော့ဆော့ကတယောက်တခွန်ပြောနေကြသည့်ကိစ္စကိုမေးခြင်းဖြစ်ကြောင်းနတရှာနားလေ၏သူရတွင်ဘာမှပြန်မပြောခြင်းဆော်ရကြီးကတော့ပြောတော့ဖေဖျားဟာအဲ့ဒီအားလုံးလူနာစစ်သားတွေကိုပြစ်စီနေတယ်လို့ပြောတယ်မဟုတ်လားကျွန်တော်အထင်တော့နတရှာသည်ဒေါသထွက်ရရှိသောမျက်နှာဖြင့်ပီတာဘက်သို့လှည့်၍နတရှာအထင်ကတော့လူတွေကနည်းနည်းကလေးမှကိုကျင့်စာတရားမရှိကြဘူးတနာညတာစိတ်မရှိကြဘူးနည်းနည်းမှလူစိတ်အိုးမပြောနဲ့ပြောချင်ပါဘူးဒီပါအောင်ပီတာနတရှာတို့ဟာဒီလောက်ရိုင်းဆိုင်ရအောင်ဂျာမန်တွေလိုက်ရင်ဂျာမန်တွေလားနတရှာသည်ဒေါသကိုပြင်ဆင်တော့ငါတိထန်စွာငိုရှိုက်လိုက်၎င်း၏လေကြောင့်သည်လှုပ်နေသည်ထို့နောက်နတရှာသည်အင်ပေါ်သို့ပြစ်တက်သွားလေသည်ဘော့မှာယူဇာကရောကြီးနီးတွင်ထိုင်၍တာချင်းတယောက်၏လေးစားခရုဆိုင်ခြင်းမျိုးဖြင့်ယူဇာကရောကြီးကိုဖြောင်းပြနှစ်သိမ့်လျက်ရှိယူဇာကြီးရက်စတော့သည်စီးရန်ကိုလက်တွင်ကိုင်းကားအခန်းထဲသို့ခောက်တို့ခောက်ပြန်လမ်းလျှောက်နေသည်နတရှာသည်စိတ်ဆူးလျက်ရှိသောမျက်နှာဖြင့်မိခင်ယူဇာကရောကြီးထံဒေါ်ကြီးမောကြီးပေါက်လာကားမေဖျားမေဖျားတို့လုပ်ပုံကောင်းတဲ့ရလားဟင်မေဖျားတို့ဒီလောက်မှကိုကျင်းစာတင်မရှိတော့ဘူးလားဘတ်နဲ့မိခင်မြေစားကတော်ကြည့်သည်နတရှာရဲ့စကားကိုနားမလည်နိုင်ပဲအလန်တကြားကြည့်လိုက်ကြရင်မြေစားကြီးရက်စတော့မှာပတင်းဝတွေရက်ရွေ့နားထောင်နေသည်ဒီလိုတော့မဖြစ်ဘူးမေဖျားမေဖျားသွားလဲကြည့်ကြပါဦးသူတို့ကိုဒီတိုင်းထားခဲ့လို့ဖြစ်မလားဟဲ့နတရှာဘာရီဖြစ်လာတာလဲဘေကလေသူတို့ကအေးသက်သာပြောစမ်းပါဘေကသူတို့ရမှာလေမေဖျားဒဟန်ရတဲ့လူနာတွေပေါ့ဒီတိုင်းပြစ်ထားခဲ့လို့ဖြစ်မာတယ်လားဒီလိုမဆမနာတော့မလုပ်ကြပါနဲ့မေဖျားတို့မတရားဘူးနတရှာတို့ယူသွားမဲ့ပစ္စည်းတွေကဘလောက်များတန်ဖိုးရှိလို့လဲမြူစားကြီးရက်စတော့ဒီပြတင်းဝတွင်ရက်ရွေ့နားထောင်နေနားထောင်နေသည်နောက်တော့ကတင့်မကြည့်တော့ချင်း
Yuzaji Rosto di, Shotia, Chisalai B, Nanago, Pitewana, Tukatalai B, Yuzakaroji di, Natasha go, Lenzilai, Natasha in Yanaga, Migam Yuzakaroji dre, Shayalia, Chinibon boy, Totale, Tralia Shibonyai, Tukazama, Tiaro Muzaroji Rosto di, Mimi are Beza, Minamabla, Nidigo, Shami Dodi, Yuzakaroji di, Tetemia, Lenzilai B, the ball, Yiro the ball, Magam Layabulo.ပထုကိုပြောလို့လေဟိုမကြည်မချမ်းဟန်ဖြစ်ပြောလိုက်သည်မိဖြတ်သမီးကိုစိတ်မဆိုးပါနဲ့နော်မျိုးစားကတော်ကြည့်သည်နတ္တရှာကိုတွန်းဖဲကမျိုးစားကြည့်ရက်စတော်နီတို့ရောက်လာပြီနတ္တရှာတို့ဖြစ်ပြကလည်းလူနာတွေကိုတင်ခေါ်မယ်ဆိုရင်စစောကရှင်းရှင်းလင်းလင်းပြောပါပါတို့တိမမတိပဲခုတော့မျိုးစားကတော်ကြီးကခက်ရှက်ရှက်ဖြစ်မျက်လွာကိုချလိုက်သည်အေးကာလာကြီးကကျက်ဥကကျမကြီးကိုအစာကောက်တင်ပေးနေတဲ့ကာလာကြီး
Musati Rostodi, Wenda Ayapi, Pesaka Tutu Yubi, Ciaro Musakrojigo, Pipanidi, Musakrojiga, Tuma, Tushaka, Yenago, Musati Rosto Yinguinui, what I like thee. Pipian and Mipia, Natasha TV sins in Limeno, Hola, Drogo, Timbime, Natasha Lure Pisirigule, Tinamari, Mipiae, Musati Rostoka, Kongin Galati, Natasha di. Jiran layan kesazin, jido cilen mupi, buat sahmi, jempa sangku, dahong dua petengga, atau tu biasa lagi. Sebelumnya di, nada saya ni tuin, suyong liat si jai, tu ya tuin, sisi tu mian biasa mian ma, tetamnya ku, biasa tu langkan tu, biar dekai bi, lelui alo, tengah ya setamnya a, biar ni sudo, tu sendi megumu, mayu nengja dipce. Nasib muzak roji kuza, tapi tujuan muzak ini rosda ka terpilih mah jungji dua jadi, mengteku nale dadi ni, sedomnya di, tetamnya ku, saya tetensa jenchan ni jadi, itu, kebab milang dia si jenui, kopi si ku, tetua yang dah si rodi, tengahnya setamnya ku muka, bayalakan pilih mah tapa, acha pama mete naihu, longgai di, naik temne kanga, sedomnya ini sedun, cipok kedole. Hiku cengai mu, jisimnya ku cengga, tengahnya luna mnya ku, tetua yang dah siri. Tuma apa, cahni lem si hudo yusadi, si romnya isengai, cipola jahpian lidi. Yusadi rostoi endamnya di, sesoka luyami logo, hiku ma luya cendre, lekangdu bodui, tinsi nido, tawunjui ku, jenser luta kedu, tengahnya setar luna mnya ku, lemnya bodu, atetyo, timbilia si jai, tengahnya luna mnya di, lewe samsi, kemnya tema. ที่อยู่ใต้ทุ่งนาจ้าก็ช่วยเหลือชีวิตเลยช่วยยาตัวมีน้ำยาพี่เลี้ยงยาดีด้วยเช่นนี้จ้าดีอยู่ใต้รถตัวก็มีเลี้ยงยาพี่อีแต่ตามยาอาในแบงก์ก็ตัวปุ่นดีหูดอตัดดินดีนี่น่าดูเป็นแนวตัวเลยยาใช้ยาด้วยเลยเด็กคนนี้จ้าดีสุดาลุนน้ำยาเลยช่วยช่วยทุ่งนาจ้าเลยดีแต่ยาลุนน้ำยาก็เป็นพิเศษยาโก้เป็นชาบุมลูจ้าทุกพิเศษยาผมมาเป็นไปป่าจ้ามีพี่จ้าเจ้าจ้าดีด้วยเลย พี่สิชมาชาบีทายาก้าสลายยืดตาชาในใจเลยเหตุคู่ใจในก้าพี่สิที่คู่มามาปาลีเล่มาทุรวิมันยังก้าจูซาเป็นซาทบุตรเสกเหตุโตจีเรเป็นแก่เนี้ยจีเรเนี้ยปจีกามเนี้ยแม่เนี้ยซาดีดูก้าวินเทจวินเจนเจลี่เอชลีดีตัวใจอ่ะมิวสันที่รู้สตอยเองทำเนี้ยดีมันจริงเนี้ยจัดดีไปสุดาลุนเนี้ยเนี้ยเท่าจะไหนจะพี่สิเนี้ยกูช่วยชาในใจเป็นดีลูกพี่รู้ไหมคุณเนี้ยเนี้ยเท่าลี่เอาไปยาลูกไหมเอ้ยเรา จะลองเล็บออกมาดีอ่ะมั้งเสียงไทยจะกลับอยู่เลยดิเฮ้ง่าวิบิวดินเล่ชีดีเร็มเหรอล่ะจงยาชาก้าง่าก็ยังทันเลยล่ะเค้ยูจักรอจีกลับอยู่เลยยูจักรอจีไม่อยากวิบิวจีกูเล็บออกมาเป็นชาบีน่าในชามาสุดาลุนน้ำยาโกเตียนเลยดิเสียงมีอับปางวิยูจักรอจีรู้สตอยเองทำยาก้าแต่ครั้งนู้กูตัวกำมือกูจีเอจีนุชุนเล่นเลยชีดายนาดาชาก้าสูบเวมชีดอจี กาลาเดินจำเนี่ยมันแข่งสาเขียดอปีที่ฮงกูตัดเต็งเด็กแข่งสาเนียไปดิที่ฮาจิโกเป็นเลยมาเตียมาเลยที่เข็มมาเลยเรื่องที่ตัดแต่มาอย่าลืมเมทินเองสีดอมยากาการทาร์ดสีอีน้ำมีดเวนที่ตาจีตะลงโกก็ตัดแต่เดียชิอามานาดาชากูมีไรดิพัดจีตาเลยตะเขียนจีเอสาวดีตะเขียนมาเลยโอ้ทับยี่เขี้ยมาเฮียดิที่สาวดีพัลลูพูเลยการทาร์ดเดินดูเอพิจันนี่บีพิจิตพีปิดามาทั้งสยามชีเวพินิดิ ปิดาอโมบอกะทางไหนเคอโมบอกะนาดาชากะเล่นเจ้าไรดีส่วนยามมาเล่จะเชิงลงอารมณ์ย้ายเรียชีเลยดี
တို့ရတွင်နာတာရှာနေကအလုံများနေပုံချင်းမတူကြချင်းဆွန်ရသည်ခြံနာခဲ့ရမည့်ပစ္စည်းများကိုစစ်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 ရွေးချယ်လျက်မြူစားကတော်ကြီးစန္ဒအရာယူတင်းသည့်ပစ္စည်းများကိုစနစ်တကျစီးရင်လို့ရွေးထုတ်ခါပစ္စည်းများပါနိုင်တယ်လို့ပေါအောင်ဝါယမဆိုင်လျက်ရှိပေတည်းအခန်းဆက်ခွန်မွန်းတိတ်နှစ်ချက်မတီးမီ၌မြူစားသည့်ရက်စတော်၏ဝင်ပစ်တင်ထားသောကိုင်ခါချင်းလေးစင်သည်မြင်းများကာပီတာဖြစ်လျက်စင်ဝင်အောက်တွင်အစင်းသင်းရလျက်ရှိကြ၏လူနာများကိုတင်ထားသည့်လင်းများသည့်တစည်းပီတစည်းဝင်းတဲမှထွက်ခွာလျက်ရှိကြသည်မင်းသားကလေးအင်ဒရီကိုတင်ဆောင်သည့်ကာယထားကြီးစင်ဝင်နောက်မှဖြစ်သွားသောအခါဆွံ့ရသည်လူတွေကြားထဲမှခင်ညာနေသောကာယထားကြီးကိုလှမ်းကြည့်လိုက်မိထိုချိန်၌ဆွံ့ရသည်အစီတော်မိမတဦးနှင့်တူစင်ဝင်အောင်၌ရက်နေသောကာယထားကြီးထဲတွင်မြစားကတော်ကြီးအတွက်နေရာခင်းလျက်ရှိသည်အလိုဘေကကာယထားကြီးပါလေဆွန်ရကကာထားကြီးအပြင်ဘက်သို့ခေါင်းပြွေကြည့်ရင်အော်တခင်မလေးမတည်သေးဘူးလားကိုတော်ကလေးရဲ့ကာယထားလေဒဏ်ရာရလာလို့တယ်မင်းညာကကျမတို့အိမ်မှာတညတဲသွားတာပဲအခုကျမတို့နဲ့အတူလိုက်မလို့ဘေကကိုတော်လေးလေနင်မေးဘူးလေအိုးတခင်မလေးနဲ့ကျမတို့တခင်လေးဖေဟာမတော်လိုက်ရတဲ့ကိုတော်လေးလေမင်းသားကလေးအင်းတို့ရဲ့ကိုတော်လေးဒဏ်ရာကတော်တော်ပြင်းတယ်တည်တောင်တည်မလားမတည်ဘူးဆိုပဲအစီတော်မိမကတပြင်းချလိုက်ပြီးဆွန်ရသည်ကဲထားပေါ်မှခုံစင်ကမြူစားကတော်ကြီးထံသို့ပြေးလာခဲ့သည်ပင်မနှွန့်နေပြီဖြစ်သောမြူစားကတော်ကြီးသည်ခီးတွားခြုံထဲကိုခြုံကာအုတ်ထုတ်တေးတေးလေးဆောင်းလျက်ထုံးစံတိုင်းခီးမထွက်မီတကားပိတ်ဆူတောင်းရန်အတွက်ဧကန်တဲ့တွင်လမ်းလျှောက်နေရင်အင်သားများကိုဆောင်းလျက်ရှိနတရှာလဲရောက်မလာသေးချေမိဖျားမိဖျားအင်ဒရီလဲပါတယ်မိဖျားထင်ရတော်တော်ကြီးတဲ့မိဖျားခုဆွန်ရတို့နဲ့အတူလိုက်မလို့ရမေဖေ။ဆွန်ရကအမောတကောပြောရင်မြူစားကတော်ကြည့်သည်အလန်တကြားဖြင့်လလုံးပြူးကြည့်လိုက်ရင်ဆွန်ရ၏လက်မကိုဆုံ၍အနီးပဝင်းချင်းကိုအကဲခတ်လိုက်သည်။နတရှာကိုမြူစားကတော်ကြည့်ကလေတံကလေးဖြင့်မိသည်။ထိုတည်င်းကိုကြားလိုက်ရသည့်ခဏတွင်၎င်းတို့နှုတ်စလုံး၏စိတ်တွင်စိုးရင်ချက်ကြီးတစ်ခုပေါ်လာ၏။၎င်းတို့သည်နတရှာ၏အကြောင်းကောင်းကောင်းသိကြ၏။မင်းသားကလေးအင်ဒရီအတွက်စိုးရင်ကြောင့်ကြစိတ်များပြောင်းရင်တော့ကထိုတင်းကိုနတရှာကြတော့မိတို့ဖြစ်မည်နည်းဟုသောစိုးရင်ထိန်လန့်မှုဖုံးလန့်လျက်ရှိနတရှာတော့မတည်သေးဘူးမိဖျာဒါပေမဲ့လမ်းကြရင်တော့တိလိမ့်မယ်ထင်နေထင်ရကတော်တော်ကြီးတဲ့လားတိနိုင်တဲ့လားစွန်ရကခေါင်းငိမ့်ပြသည်မြူစားကတော်ကြီးသည်စွန်ရကိုဖက်၍ငိုလေသည်ဖျားတခင်ရဲ့လူတော်ဟာတမျိုးမဟုတ်တမျိုးတော့ဖြစ်လာတာပဲနော်မြူစားကတော်ကြီးကတွေးလိုက်သည်ရင်းမိဖျာအလုံးအစင်သိဖြစ်နေပြီလေဘာဖြစ်နေတာလဲနတရှာသည်ရွှင်ပြသောမျက်နှာဖြင့်အခန်းထဲသို့ပြေးဝင်လာသည်။"အိုးဘာမှမဖြစ်ပါဘူးတမိထွေရဲ့အလုံးအစင်းသင်းဖြစ်ရင်လဲတွားချတာပေါ့။"မြေသားကတော်ကြီးကဖြေးလိုက်သည်။မြေသားကတော်ကြီးသည်အင်ဒရီပြည့်နေခြင်းကိုဖုံးကွယ်ရန်အတွက်မျက်နှာကိုအင်းကြီးလက်ဖြင့်ဖုံးထားလိုက်၏။ဆွန်ရကနတရှာကိုပွေ့၍နင်းသည်။နတရှာမှတမူထူးနေသော၎င်းနှစ်ဦးကိုကြည့်၍အံ့အားတင်နေသည်။"ဘာဖြစ်လို့လဲဆွန်ရဟင်။ဘာဖြစ်နေကြတာလဲ။ဟင်အင်းဘာမှမဖြစ်ပါဘူး။"နတရှာနဲ့ပတ်သက်လို့ပြောစရာရှိရင်ပြောပါဆွန်ရရဲ့ဖုံးကွယ်မထားပါနဲ့။ဘာလဲ။အကင်ပါတော့နတရှာကထိတ်၍မိလိုက်သည်။ဆွန်ရသည်ပြုံးမဖြေပဲတပြင်းကိုချ၏။ထိုခါမြူသားကြီးရော့စတော့အိမ်ထောင်ထိန်အဖွားကြီးဖေဗရာလက်ဆွဲတော်ကျုံယုံကြီးဗာစီလစ်နှင့်ပီတာတို့အခန်းဆောင်တဲ့သို့ဝင်လာကြသဖြင့်တကားများကိုပိတ်ကာထိုင်၍ဆူတောင်းကြသည်။ခဏကြာသောမြူသားကြီးရော့စတော့ကပထမဆုံးထားလိုက်ပြီးစင်းနီတော်ရှိတွင်လက်ရှိ၍ဆူတောင်းနေသည်။ခြားသူများကလည်းမြူစားကြီးရက်စတော့နီတူဆူတောင်းကြသည်ထို့နောက်မြူစားကြီးရက်စတော့သည်မော်စကိုဆိုင်တွင်စောင့်ကြင်ရခဲ့မည်လက်ဆွဲတော်ကျုံယုံကြီးဗာစီလစ်နှင့်မက်ဘရာတို့ကိုနှုတ်ဆက်၏လက်ဆွဲတော်ကြီးနှင့်မက်ဘရာတို့ကသူပခုံးနှင့်လက်ခုံများကိုနှမ်းရှုံနေခြင်းမြူစားကြီးရက်စတော့သည်၎င်းတို့နှင့်ဦးရီကျော့ကိုတက်ကတူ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 နှင့်ရွတ်နေသည်မြူစားကတော်ကြီးသည်ဖျားဆောင်ထဲသို့ဝင်သွားလေသည်ဆွန်ရလိုက်ဝင်သွားသည့်အခါမြူစားကတော်ကြီးသည်စိန်တွင်ထားခဲ့သောစင်တူတော်များရုပ်ပုံတော်များရှိတွင်ထူထောင်ရှိခိုးလျက်ရှိသည်စင်ဝင်အောင်နှင့်စင်ဝင်းထဲ၌ကပီတာကဒလွေများဓမြောင်များစသည်တို့ကိုထုတ်ပေးထားသည့်အစီပါများသည်ခပက်ကြီးများတင်းနေအောင်ပတ်၍ဘောင်းမီကိုဒူးတိရှိသောဖနက်ရှိကြီးများထဲသို့တွန်းဝစ်ထားကြသည်၎င်းတို့မှကျင်းရင်ခဲ့ကြမည်သူများကိုနှုတ်ဆက်လျက်ရှိကြ၏ခရီးထွက်ခန်းဤ၌ပစ္စည်းမြင့်ချင်းအထာမချင်းတို့ကိုဖြစ်တတ်သည့်လျာစီတော်နှစ်ယောက်သည်မြူစားကတော်ကြီးအလူရှိကအသင်ဖြစ်စဉ်ကာထာနီးတွင်ရက်နေကြ၏
မိမအစီတော်များမှာထိုင်ဖုံများနဲ့အထုံများကိုဆွဲကာကာယထားစီတို့ပြေးလိုက်မြစ်ကြင်ရစ်တော်ပစ္စည်းများကိုပြန်ယူလိုက်နှင့်အားလက်အောင်ဖြစ်နေကြသည်ဒီကောင်မတွေဟာအမြဲတမ်းတတိမြင့်တက်တယ်ဒီခီကျန်းကြီးမှာဒီလိုထိုင်လိုက်လို့ဖြစ်မလားဟဲ့ငါ့ကိုတက်နေကြတာလားဟင်မြစန်းခရော်ကြီးကကျင်းလိုက်ဒွန်ရရှာသည်တွားစီကညနေငယ်ကလေးဖြစ်ကာယထားတဲ့တို့ပြန်ဝင်သွားပြီးမြစန်းခရော်ကြီးအတွက်နေရာထိုင်ခင်းများကိုပြင်ဆင်နေရပြန်သည်ဒီကောင်မတွေကိုခန့်ရတာဘာမှအပေါက်မတည့်ဘူးမြူစားကတော်ကြီးကညီ၍ခေါင်းရမ်းနေသည်မြူစားကတော်ကြီးစိတ်ချဆုံးလက်ဆွဲတော်ကြီးတခုဖြစ်သည့်ယထာသမားကြီးအီဖင်ဒီယထာမုခွန်ကုံတွင်မလုံမရှက်မမကြီးထိုင်လျက်ရှိဘေးပတ်ဝန်းကျင်ကိုလည်းမကြည့်နောက်တူလည်းလှည့်ကြည့်ခြင်းမရှိခြင်းမြူစားကြီးရော့စတိုအိနိုင်အီဖင်ဒီယထာမောင်လာခဲ့သည်မှာနှစ်30များရှိခဲ့လေပြီယထာပေါ်တို့လူဆောင်ရောက်သည့်တိုင်းထွက်တော်မူသောအမိကိုရောင်းမည်မဟုတ်သေးသောနှစ်ပေါင်း30အတွေ့အကြုံရအီဖင်တီဗီဖြစ်ထွက်တော်မူသောအမိကိုရာပြီးသည့်နောက်၌လည်းမိကျင်ရတော်ပစ္စည်းများကိုအယူခိုင်းတတ်သည့်တစ်ဖြစ်အနည်းဆုံးတစ်ကြိမ်နှစ်ကြိမ်လောက်ထပ်၍ရက်ခိုင်းအုံမျိုးကိုတီဗီဖြစ်ဤသို့အကြိမ်ကြိမ်ရက်ခိုင်းပြီးသည့်နောက်၌လည်းမြူစားကတော်ကြည့်သည့်ဂျထားပြစ်တင်မှခေါင်းပြူကထပ်၍ရက်ခိုင်းပြီးအီဖင်ရေကုန်းစင်တွေရောက်ရင်ဖြည်းဖြည်းမောင်းတော်ဟုသတိပေးအုံမျိုးကိုတီဗီဖြစ်ခီးထွက်ခါနီးတိုင်းသူတခင်များဤသို့ကိစ္စပွေတဲ့ကြောင့်ကိုတီဗီဖြစ်သည့်တွင်အီဖင်သည်သူမြင်များလောက်ပင်လှုပ်ရှားခြင်းမရှိသေးဘဲအေးအေးဆေးဆေးထိုင်နေခြင်းဖြစ်သူရတွင်ဒါနိုင်တထားသည့်အီဖင်မြင်များကခေါင်းလေလေခါခါခြေရန်ရွရွဖြင့်လှုပ်နေကြလေပြီထို့သဖြင့်နောက်ဆုံးမှတထားသောဖောင်းဝစ်ပြာကြီးမှာမြေကြီးကိုခွာဖြစ်ရှက်လျက်မြင်းဆက်ကိုဝါကတလှုပ်လှုပ်ဖြစ်နေလေပြီအရှိလူကောင်ကైထားပေါ်တို့ရောက်ရှိ၍ကైထားချင်းင်းကုံကိုခောက်ကဒါတကားများပိတ်ပြီးသွားလိမ့်ပြီတို့ရတွင်မထွက်နိုင်သေးခြင်းခီးဆောင်တစ်တာတစ်လုံးစနေသည့်တစ်ဖြစ်တွားယူရပြန်သည်မြူစားကတော်ကြီးကလည်းထုံးစံတိုင်းချစ်ထားဖြစ်တဲ့မှခေါင်းဖြူထွက်၍ပြောနေတဲ့စကားကိုပြောပြန်၏ဤဖင်သည်အထုတ်ချစ်၍လက်ရှက်ဆူတောင်း၏ဤတွင်ကైထားရှည်ဆုံးမြင့်တွင်စီသည့်ညင်းလန့်ပြတငယ်နှင့်စေကံများကပါဤဖင်နီတူဆူတောင်းကြ၏ဤဖင်ကအထုတ်ပြန်ဆောင်ပြီးထမေဟုဆိုတော့မှရှေဆုံးမြင့်ကိုစီးသည့်ညီလံပြကသူမြင့်ကိုကျိန်သွင်းလိုက်သဖြင့်ယထာကြည့်သည်တွကြည့်ကြည့်မိကလှုပ်ရမ်း၍ထွက်လာလေသည်ဝင်းဝါမှထွက်၍ကျိန်ချင်းထူတက်သောလမ်းပေါ်ရောက်မှတငယ်တော်များကလည်းရှေထားခုံပေါ်သို့ခုန်တက်လိုက်လာသည်ဤသို့ဖြင့်မြူစားကြီးရော့စတော့၏အိမ်သားများကိုတည်ဆောင်လာသည့်ကာယထားကြီးများသည်ဝင်းထဲမှတစည်းပီးတစည်းထွက်လာကလမ်းမပေါ်တွင်ရှင်းနောက်မောင်းနှင်လာကြ၏စိန်နှင့်မျက်နှာချင်းဆိုင်သူတို့မှတရက်ရှိသို့ရောက်လျင်ကာယထတွင်လိုက်ပါလာသူများသည်လက်ရှက်ဆူတောင်းကြသည်မော်စကိုမြို့တွင်ကျင်းခင်မြည်သူများသည်လမ်းပြတစ်ဖက်တစ်ချက်မှလိုက်၍နှုတ်ဆက်ကြသည်နတားရှာသည်ရထားတဲ့၌မိခင်မျိုးသားကတော်ကြီးဘေးတွင်ထိုင်လျက်လိုက်ပါလာရကလူပေါင်းတို့ထပြေးဆုံးပြစ်ခဲ့ကြသောမော်စကိုမြို့ကြီးရှိအိမ်များအဆောက်အုံများတိရိကျင်းခဲ့သည်ကိုမြည်ကြည့်လိုက်ပါလာ၏နတားရှာ၏စိတ်တွင်ဤများလောက်တစ်ခါမှမပြောဘူးသည်ကြည်ကာဒီယန်တွင်လည်းနတရှာသည်တည်တင်းဝါမခေါင်းပြူကနောက်သို့၎င်းမိမိတို့ရှိရှိလူနာတင်လည်းတည်တည်တန်းကြီးကို၎င်းလှန့်ကြည့်မိသည်လှန့်လှန့်ကြည့်ထိတ်ဆုံး၌မင်းသားကလေးအင်ဒရီဤပေါပူနှစ်ထပ်မူထားသောကာယထားကိုမြင်ရ၏ထိုကာယထားလေးတွင်မိသူပါတီကိုနတရှာမသိသေးချေတို့ရတွင်ရှေကလှန့်လှန့်ကြည့်စီတို့ခေါင်းပြူရေးကြည့်လိုက်တိုင်းနတရှာ၏မျက်လုံးများသည်နှစ်ထပ်ပေါမှုနှင့်ကာယထားစီတို့အလိုလိုရောက်သွားကြသည်လေလံကြီးထိမ်မှနှစ်ထပ်ပေါင်းမှုနှင့်ကာယထားခေါင်းဆောင်မောင်းနေသည်မှာကြည့်၍ကောင်းသည်ဟုပင်ထင်မိသေးသည်ကူဒရီနိုရက်ကွက်သို့ရောက်သောအခါနီကစ်စကီပရက်စညာပူနော်ဒင်စသောလမ်းများမှလေလံကြီးများထွက်လာကြပြန်လေသည်ဆာဒိုဗရာလန်သို့ရောက်သောအခါ၌ကာယထားများနှင့်လေလံကြီးမှလမ်းမပေါ်တွင်ရှင်မောင်းတန်းပြီးဖြစ်နေပေပြီစုခါရက်မျောစင်ကြီးကိုပတ်၍မောင်းလာသည့်အခါတွင်လည်းဘေးဝဲရာကိုစူးစိုက်ကြည့်လာသည့်နာတာရှာသည်ဝန်တာအံဩတံဖြင့်ဟုတ်တော့မဖျားမဖျားကြည်စမ်းဆွေရကြည်စမ်းသူမဟုတ်လားသူသူဘသူလဲဘသူလဲဟိုမလေးအကိုမဟုတ်လားအကိုပြရလေနတရှာသည်ယထာဖြစ်တိမခေါင်းထွက်၍ယထာသမားအင်ကြီးရှိကြီးကိုဝှစ်ထားသည်အရဲ့ရှိရှိထောင်းထောင်းမောင်းမောင်းလူတယောက်ကိုစိုက်ကြည့်နေသည်ထိုလူမှာယထာသမားဝှစ်လေရှိသောအင်ကြီးရှိကြီးကိုဝှစ်ထားတော်လဲသွားပုံလာပုံကိုထောက်၍ရုပ်ဖြတ်ထားသောလူတယောက်မှန်တိတာနိုင်သည်ထိုလူသည်ခက်တေးတေးမျက်နှာတွတ်တွဲမုတ်ဆိတ်ကျင်ဆွဲမရှိသောအဖိုးကြီးတဦးနှင့်အတူစုခရက်မျောစင်ဂုံးကြီးအောက်မှထွက်လာ၏အစ်စ်ပေါ်အကိုပီယာရဲ့ယထာသမားအင်ချီရှိကြီးဝတ်လို့ဘေးကလည်းလူစိန်ဖိုးကြီးတယောက်ပါသေးတယ်ကြည်စမ်းကြည်စမ်းအိုးဘ
ဘေကလာပီယာဟုတ်ရမှာလေပီယာကဘလို့လို့ဒီကိုရောက်မှာလေစံစံဖန်ဖန်ဟုတ်တယ်မေဖျာတကယ်မယုံရင်နတရှာပြမယ်ဤဖင်ခဏရဲ့ဆက်မှာနတရှာကအော်ပြော၏သူရတွင်ဤဖင်ဒီရထားကိုရဲ့ရွေမြချင်းမချန်နီလမ်းဘက်မှနောက်ထပ်ကန်ထားများနဲ့လှည့်ရင်ကြီးထွက်လာပြန်သည့်ဖြစ်လမ်းမှာပြည့်ကျက်လျက်ရှိပေပြီဤဖင်ကခိတရဲ့လိုက်စင်လမ်းပိတ်သွားသည့်ဖြစ်နောက်လေးများကအော်ဟစ်နေကြပေပြီသူဖြစ်ယထာသည်ရဲ့ရွေမြပဲစိတ်ရွေမောင်းလာခဲ့သည်အတန်ငွေဝေးလာပြီးဖြစ်တော်လေယထာထိမှလူများသည်ယထာသမားအင်ဂျီရှိကိုဝတ်ထားသည့်ပီယာသူမဟုတ်ပီယာနှင့်တူတူတူကိုလမ်းရွေမြင်နေရသည်ထို့သူသည်အစေတော်တူနှင့်တူသည့်မုတ်ဆိတ်ငွေမရှိသည်တည်တည်ညံ့ညံ့အဖိုးကြီးအိုဘင်းသားမှခန်းကုန်ငုံ၍လမ်းမအတိုင်းလျှောက်လာသည်ထို့အဖိုးကြီးသည်ကာထာပြတိမှမိမိတို့ရှိရာဘက်သို့ထွက်ပြူကြည့်နေသောမျက်နှာတစ်ခုကိုမြင်လိုက်သည်၌ပီယာကိုတတောင်ဖြစ်တို့၍ဒစုံတရားပြောကကာထာဘက်သို့နှံပြနေ၏အတွင်းနေချစ်လာဟန်တူသောပီယာသည်အဖိုးကြီးစကားကိုကောင်းစွာနားမလဲပဲကြောင်ကြည့်နေသည်အတန်ကြာမှယထားစီတို့လှမ်းကြည့်လိုက်သည်တွင်နတရှာကိုမြင်လိုက်ဟန်တူသည်နတရှာကိုမြင်လိုက်သည်နှင့်ပထမဆုံးပေါ်လာသောစိတ်ကူးဤစေ့ဆောင်မှုဖြင့်ပီယာသည်ယထားနောက်သို့ခတ်တုတ်တုတ်လိုက်လာ၏သူရတွင်ဆင်လန်းလောက်လှမ်းမိသောအခါဒစုံတစ်ခုကိုအမှတ်ရသွားဟန်ဖြင့်စက်မလိုက်တော့ပဲရက်နေသည်ယထားပြတဲ့မှပြုထွက်နေသောနတရှာ၏မျက်နှာမှဝင်းထိန်နေသည်အကိုအကိုကိုပီယာလာလေလာအကိုဒီမှာဘာလုပ်နေတာလဲဝေစားထားလိုက်တာကလည်းကြည်စမအောင်ဘလို့ဖြစ်နေတာလဲနတရှာမမှီပါနဲ့အကိုရဲ့ပီယာကလက်ကိုကံပိဤပီယာသည်တိအီမောင်းလျက်ရှိသောယထာပိမှပြေး၍လိုက်လာကယထာပိမှထွက်လာသောနတရှာ၏ဖြူဖွေးတည်တည်သည့်လက်ကလေးကိုဖဲ့ယူဆုပ်ကန်၍နမ်းလိုက်သည်ဘလို့ဖြစ်တာလဲတူတော်မမျိုးစားကတော်ကြီးကအာအတင်းလျက်မိလိုက်သည်ခမဟုတ်ဟုတ်ကဲ့ကျွန်တော်တော့မှပြပြပါမယ်အကြီးတော်ပီယာကရွှင်ပြုံးဝင်းထိန်လျက်ရှိသောနတရှာ၏မျက်နှာကလေးကိုရွှင်ရွှင်ဆဆကြည့်လိုက်သည်ဒူရောမောင်ကမော်စကိုမှနေခဲ့မလို့လားပီယာကတွေ့နေသည်ဟုတ်ဟုတ်ကဲ့ကျွန်တော်နေခဲ့မလို့ခင်ဗျကဲတွားကြပြီတော့အကိုနတရှာသားယောက်ျားလေးဖြစ်ရင်အကိုနဲ့နေခဲ့မှာပဲတိလားမေဖျာမေဖျာခွင့်ပြုရင်နတရှာနေခဲ့မယ်လीနော်မေဖျာပီယာကနတရှာကိုကြည့်၍ဒစုံတရားပြုတ်လိုက်မည်ပြုစဉ်မြူစားကတော်ကြီးကတူတော်မတိုက်ပွဲသွားနေတယ်ဆိုဟုတ်ကဲ့ကျွန်တော်ပြန်လာပါပြီတော့မဖြစ်ဆိုရင်ဒီမှာလေးတိုက်ပွဲဖြစ်လိမ့်မယ်ထင်ပါတယ်ပီယာကစကားမဆက်မီနတရှာကဖြတ်၍အခုလေးဘလို့ဖြစ်နေတာလဲကြည့်ရတာတမျိုးကြီးပဲနောက်တော့သိလိမ့်မယ်ညီမကြီးခုတော့အခုဘာသာတော့အခုဘာဖြစ်နေမှမသိဘူးကဲကဲတွားကြပြီတော့အချိန်နေတော့မကောင်းဘူးပီယာသည်လမ်းပေးသူခုံဆင်း၍ချိန်ရိတ်ခဲ့သည်နတရှာသည်တော်တော်ဝေးသည့်အထိယထာပြတင်းမှခေါင်းပြူ၍ထွက်ကားစီလင်တောက်ပါသောပြုံးဖြင့်ပီယာကိုနောက်ပြန်လှည့်ကြည့်၍လိုက်ပါသွားလေသည်အခန်းဆက်ရှိပီယာသည်စိန်မှတိတိစိတ်ထွက်လာပြီးနောက်ညွန်ခဲသည့်နှစ်ရက်အတွင်းက၎င်း၏ကွဲလွန်သူဥပဇေစီယာဘာစာဒီရက်၏အိမ်တွင်ခိုအောင်နေခဲ့လေသည်ထိုနှစ်ရက်အတွင်းပီယာတွေ့ကြုံရပုံမှဤသို့ဖြစ်မော်စကိုသို့ရောက်၍မြို့ဝန်ရော့စတော့ချင်းကမိမိအားမော်စကိုမှထွက်ကားသွားရန်ပြင်ထုတ်ချင်းခံရပြီးသည့်နောက်၌ဘီယာသည်စိတ်မောလူမောဖြစ်အိတ်လိုက်ရာနောက်တနည်းနည်းနဲ့နေမြင့်မှနူးလာလေသည်အိယာကနို့တော့ဘီယာသည်မိတိရဲ့ဒေသသို့ရောက်နေသည်ကိုယုတ်တည့်ရဲ့ဝေခွဲမရနိုင်အောင်ဖြစ်နေသည်ထို့ခိုင်းစီတော်တယောက်ကရောက်လာ၍မိမိအားတွေ့ဆုံရန်အေကင်းဆောင်ထဲတွင်ဆောင်းဆိုင်နေသူများထင်၌ပြင်သစ်တယောက်ပါကြောင်းလကောင်းထန်၌ကျင်ရတော်ဟယ်လင်မင်းသမီးထံမှစာတစောင်လေးပါကြောင်းပြောဆိုသည့်အခါကျမှဘီယာသည်မိမိရင်ဆိုင်ရမည့်ဇထုပ်ကြီးကိုပြန်၍တတိယလာသည်ဘီယာအဖို့၌ပြဿနာအလုံးသည်ပြီးဆုံးခြင်းသို့ရောက်လေပြီမိမိမျှော်လင့်ချက်တို့သည်အစိတ်စိတ်မွားမွားပြိုကွဲပျက်စီးခဲ့လေပြီလောက၌မိသူကမှား၍မိသူကမှန်သည်ဟူသောစံထားချက်တို့သည်ပြတ်ခွေခဲ့လေပြီအနာဂတ်ဆိုသည်မှာလည်းဘာမှအတိတ်ပဲမရှိသောအရာဖြစ်လာခဲ့လေပြီမိမိဒီလေဤဆက်ဆုပ်ကြီးထဲ၌တဝဲလင်းလင်းညှိုးလျက်ရှိလေပြီဟုသဘောပေါက်လာခဲ့သည်။ပီယာသည်တမင်လုံး၍ပြုံးကကုကုကိုအပြစ်တင်မိသည်။ထို့နောက်စိတ်ပြက်လက်ပြက်ဖြင့်ထိုင်ဖုံပေါ်တွင်ထိုင်ချလိုက်သည်။သူရတွင်ထိုင်၍မရထို့ကြောင့်ထား၍အခင်းဆောင်ဘက်သို့လျှောက်လာကတကားကြမချောင်းရေးကြည့်လိုက်သည်။ထို့နောက်စိတ်ပြက်စာဖြင့်လက်ကိုဝေးရန်၍ပြန်လာကဆောက်အုပ်ကိုကောက်ဖက်လိုက်၏။ပီယာ၏လက်ဆွဲတော်ကျုံုံကြည့်သည်ဒုတိယကြိမ်ရောက်လာပြန်ကစင်ရတော်ဟင်လီမင်းမီဇာကိုလာပြေးသွားတော့ပြင်သစ်မိတ်ဆွေကသူအားခိတဖြစ်စေတွေ့လို့ဒီပြောနေဆိုနေခြင်းဖြစ်ကြောင်းပီယာဤဦးစေဆရာဤဇနီးထံမှလည်းမိမိမှာကျိလက်တို့ပြောင်းရွှေ့မည်ဖြစ်၍
ုခင်မွန်တဲ့ဤစာအုပ်များမှတ်တမ်းမှတ်စုများအလိုရှိကလာရောက်သိမ်းဆည်းစေလိုသည်ဟုလူတယောက်လှူ၍ပြောခိုင်းလိုက်ကြောင်းဖြင့်ပြောဆိုပြန်သည်အာဟုတ်ပြီသားပဲခဏဆောင်လို့ပြောလိုက်အိုးနေပါစေတော့လေအခုပဲလာခဲ့မယ်လို့ပြောလိုက်ပီယာကပြောလိုက်သည်သူရတွင်လက်ဆွဲတော်ကျုံယုံကြီးထွက်သွားသည်နှင့်ပီယာသည်စပွဲပေါ်ရှိအုတ်ထုပ်ကိုကောက်ဆောင်ကအခြားတကားပေါက်မှထွက်လာခဲ့သည်စာကြည့်ဆောင်နှင့်အေကန်းဆောင်ကိုကူသည်ဇင်းကျန်လန်းကြား၌လူသူတယောက်မှမရှိခြင်းပီယာသည်ဇင်းကျန်အဆုံးလေကားထိပ်သို့ရောက်လာခဲ့ပြီးမျက်မှောင်ကုပ်၍နှစ်ဖူးပြင်ကိုလက်ဖြင့်ကုပ်၏ထို့နောက်လေကားရင်းသို့ရောက်အောင်ဆင်းလာခဲ့သည်အခန်းဆောင်စေတော်သည်တကားဝရင်ရလျက်ရှိပီယာနှင့်မလန်းမကန်၌အနောက်ဆောင်ဘက်သို့ပူသောလေကားရှိပီယာသည်ထိုလေကားမှဆင်းကားစိန်နောက်ဖွေးတလင်းပြင်သို့ဆင်းလာခဲ့သည်ယခုချိန်ထိမိမိကိုမြည်သူမှမမြင်ကြသေးခြင်းအိမ်နောက်ဖွေးတလင်းထင်၌မိမိစည်းလာသောကာယထာချို့ရက်နေကြ၏ပီယာထွက်လာသည်နှင့်တပြိုင်နက်ယထာသမားနှင့်ဝန်ဆောင်တို့ကအုတ်ထုတ်ချွေ၍အရေးသေးပြုကြသည်မိမိအားဝိုင်းရင်ကြည့်နေကြသည်ဟုတိတိနှင့်ပီယာသည်လူမမြင်စေရန်ခေါင်းကိုချုံထဲသို့ဝတ်ထားသည့်နှုတ်ကလေးအုပ်တစ်ကောင်ကဲ့သို့ခေါင်းခိုက်ဆိုင်ချ၍လက်မသို့ထွက်လာခဲ့သည်။ရှင်နေပြုပွဲရှိသည့်ကိစ္စများနှင့်ပီယာဖို့အရေးကြီးဆုံးမှာခေါင်း၏ဥပစေစရာဘာသာရရဲ့စာအုပ်စာရဲများမှတ်စုများကိုရွေးချယ်သိမ်းဆည်းရန်ဖြစ်သည်။ပီယာသည်လမ်းတွင်တွေ့သည့်ယထာတစီကိုလှမ်းခေါ်လိုက်ပြီးဥပစေစရာဘာသာဒီရက်၏ဇနီးနေထိုင်ရာကနောကြီးတာသနာရိပ်တာရက်ွက်တို့ထွက်လာခဲ့လေသည်ပီယာသည်ဟောင်းလွမ်းအိုမင်းလာပြီဖြစ်သောယထာပေါ်မှ၎င်း၏လေးလံတုတ်ခိုင်သောခန္ဓာကိုယ်ကြီးလင်းကြမသွားအောင်မမတ်ထိုင်လိုက်ရင်မော်စကိုမြို့ပြင်ကိုထွက်နေကြသောလှည့်တဲများကိုနေကြည့်လာရမှကြောင်ပြေသောတငယ်ဤဝန်တာပျော်ရွှင်မှုမျိုးဖြင့်ယထာသမားကိုစကားပြောကြည့်သည်ယထာသမားကယနေ့မြို့သူမြို့သားများအားခရစ်မလင်နန်းတော်ထေတွင်လက်နက်များထုတ်ပေးနေကြ၊နှစ်ဖြန်တွင်တောင်တုံးလုံးတကားမှနေ၍ရှင်သူများကိုခုခံတိုက်ခတ်ရန်စေလူမည်ဖြစ်ကြ။ထို့ကြောင့်တိုက်ပွဲအပြင်းထန်ဖြစ်ပွားပွဲရှိကြောင်းဖြင့်ပြောပြ၏။ကန်တော်ကြီးတသနာရိပ်တာရက်ွက်တို့ရောက်သောကာလတန်ကြာမြမရောက်ခဲ့သောဥပဇေဆရာ၏အိမ်ကိုမင်းဲရှာယူရ၏။ဝင်းတကားတို့ရောက်၌လွန်ခဲ့သည့်၅နှစ်ဥပဇေဆရာနှင့်ပထမဆုံးတွေ့စဉ်ကအတူတက်ခဲ့ရသောမုတ်စိတ်ကျင်ဆွဲမရှိသည့်အဖိုးအိုဂျီယာစင်ကတကားကိုလာဖွင့်ပေ၏။ဆရာကတော့အချိန်မကောင်းတာနဲ့ကလေးတွေကိုပါခေါ်ပြီးတောစော့ပိုင်စားနေမြေဘက်ကိုသွားကြပြီးမျိုးစားနေ။အေးဗျာကျွန်တော်အိမ်ထဲဝင်ပြီးဆရာစာအုပ်တွေကိုတင်စီထားခြင်းနဲ့။ကောင်းပါတယ်မျိုးစားလေး။ဒါလေးဝင်ခဲ့ပါ။ဒီမှာတော့ဆရာရဲ့ညီမကာအလစီဗစ်ပဲရှိတော့တယ်။ဟိုကြီးလေးကောင်းကောင်းမမှဘူး။မကာအလစီဗစ်မှာပီယက်ဆရာဤအဖေဆုံးအမေကွဲညီဖြစ်၍အရက်ကိုအလွန်ကျူးတောက်ခြင်းကြောင့်စိတ်ဖောက်ပြန်ရွတ်တလျက်ရှိသူဖြစ်၏။ဩဟုတ်လား။ပီယာကအင်းထဲသို့ဝင်လိုက်လာ၏အရဲ့ရှိရှိကတုံးပြောင်းပြောင်းနှာခေါင်းညင်နေတဲ့လူတစ်ယောက်သည်ညဝဲ့အိတ်စုံကြီးကိုဝှေ့၍ခြေတောက်တွင်ဖနက်ပေါ်ကထက်ဆက်သောအဝတ်ဖနက်ကြီးကိုဖနက်မပါဘဲစစ်ထားလျက်အပေါဝတွင်မမကြီးရနေ၏ထိုသူသည်ခက်ထန်တင်းမာသောမျက်နှာကြီးဖြင့်ပီယာကိုကြည့်လိုက်ပြီးဆေးရည်တိုင်ထွားကနောက်ဖွေးသို့ထွက်သွား၏အဖိုးကြီးကငငယ်တုန်းကတော့လေအတော်သားမျိုးစားလေးရဲ့ခုတော့တက်တက်လေးအောင်အုံနောက်ပြက်နေရှာပါပြီ။ဂျီယာစင်ကဆိုရင်ဆာကြည့်ဆောင်တဲ့ဝင်းကြည့်ပါလားမျိုးစားလေး။ဆာကြည့်ဆောင်ကိုချိတ်ပိတ်ထားလို့အလုံးချေရလက်ရမပြတ်ရှိပါရယ်။မျိုးစားလေးစီကစောက်တွေအယူလှူရင်ဖွင့်ပြလိုက်လို့ဆရာကတော်ကမှာသွားပါရယ်။ပီယာသည်မင်းမောင်လာတော့ဆာကြည့်ဆောင်ထဲသို့ဝင်လာခဲ့၏။၎င်း၏ဥပဇေဆရာရှိစဉ်တုန်းကမူကားပီယာသည်ထိုခန်းကိုဝင်တားရင်ခုန်ခဲ့ရသည်၎င်း၏ဆရာကွယ်လွန်ပြီးကလေးကပိတ်ထားခဲ့သောစာကြည့်ဆောင်မှာယခုအချိန်တွင်ဖုံလုံးလုံးတက်ကပုံရိပ်မောင်မဲနေသည်ဟုထင်ရ၏ဂျီယာစင်သည်ပြတင်းပေါက်တစ်ပောက်ကိုဖွင့်လိုက်ပြီးခြေပြားထောက်၍ထွက်သွားလေသည်ဘီယာသည်စာကြည့်ခန်းကိုရှောက်ကြည့်ပြီးနောက်မှတ်တမ်းများထားသောဗီဒီယိုကြီးနာသို့ကပ်လာခဲ့ပြီးတစ်ခါကအရေးကြီးသောမှတ်တမ်းတစ်စုဖြစ်သည့်ညီကိုတော်ခိုင်းကြီးမှတ်တမ်းကိုယူကြည့်သည်ထိုမှတ်တမ်းကြီးမှာညီကိုတော်ခိုင်းကြီးစီမင်းဥပဒေသားများကိုရေးမှတ်ထားသည့်ရှားပါသောမှတ်တမ်းကြီးတစ်စုဖြစ်ပြီးဒီတွင်၎င်းဆရာ၏မှတ်စုများနှင့်မှတ်ချက်များကိုလည်းတွေ့ရ၏။ပြည်ရာသည်ဖုံထားလျက်ရှိသောစပွဲတွင်ထိုင်ကားမှတ်တမ်းကြီးကိုလှမ်းကြည့်၍ပြန်ပိတ်လိုက်ပြီးခေါင်းငှိုက်စိတ်ချလျက်စဉ်းစားနေမိသည်ဂျီယာစင်သည်ဆက်ကြည့်ခဲ့နှင့်တို့မကြခဏလှမ်း၍ကြည့်ကြည့်တိုင်းပီယာမမလုံမရှားထိုင်လျက်ရှိခြင်းကိုတွေ့ရ၏။နှစ်နာရီကျော်ကြာသည့်အခါဂျီယာစင်သည်အရေးစွန်ကတကားနာတို့ကပ်၍အတန်ပြုတ်လိုက်သည်။တို့ရတွင်ပီယာကတွတ်တွတ်မြမလို့ယထာသမားကိုပြန်လွတ်လိုက်ရတော့မလားမျိုးစားလေး။အိုးဟုတ်သားပဲ။ပ
ပြာဒီထိုင်ရမထားလိုက်ထူနောင်ဂျီယာစင်းအင်ဂျင်ရင်ဘက်ကိုဆွဲကဆွတ်ဆွတ်တောက်ပါတော့မျိုးလုံးများဖြစ်ငုံကြည့်လိုက်သည်ဂျီယာစင်းဂျီယာစင်းကမဟုတ်သည်နှစ်ဖြစ်မှာတက်ကွဲဖြစ်ကြတော့မယ်တည့်ရမဟုတ်လားဟုတ်ကဲ့ကြားပါတယ်မျိုးစားလေးကျွန်တော်ဘယ်သူလဲဆိုတာဘယ်သူ့ကိုမှမပြောပါနဲ့ပြီးတော့ကျွန်တော်ကိုလည်းတခုခုလုပ်ပေးချက်မှာ ဟုတ်ကဲ့မျိုးစားလေးအလို့ရှိရပြောပါတခုခုစားမလားမျိုးစားလေးဟေးအေးမစားပါဘူးကျွန်တော်ဒေသမဝတ်စုံတစ်စုံနဲ့ပြောင်းတူတနက်တလက်လောက်လိုချင်နေရနိုင်မလားပြာကပြောရင်ဟုတ်ကဲ့ရပါမယ်မျိုးစားလေးဂျီယာစင်ကခေတ္တဆင်းစားပြီးနောက်ဖြေလိုက်သည်ထူနေတနေ့လုံးပြာသည်ဥပဇေဆရာကြီးအခန်းထဲတွင်တနေ့ကောင်ခန်းအောင်နေသည်တခါတည်းနိုင်ခောက်တို့ခောက်ပြန်လမ်းလျှောက်နေတဲ့နှင့်တယောက်သေးစကားပြောနေတဲ့ကိုဂျီ
ငငယ်ကလေးကတစ္ဆာရှိသောကျဉ်ယုံကြီးတယောက်ဖြစ်ခဲ့ဘူး၍ထူးဆန်းသောအချင်းအများကိုမြင်ခဲ့ဘူးဖြစ်သောဇီယာစင်းသည်မိမိတို့ထံပြရာလာရောက်ခေါ်အောင်နေခြင်းကိုအနည်းငယ်မျှအံ့ဩခြင်းမဖြစ်တော့ခြင်း။ယခုကဲ့သို့မိမိကပြုစုဆောင်ရှောက်ပေးရမည်တူတူရောက်လာခြင်းတွင်စိတ်နှဲ့ရပြနေသည်။ထိုညနေ၌ဇီယာစင်းသည်ပြရာအတွက်ယထာသမဝိစုံတစုံနှင့်အုတ်ထုတ်တလုံးကိုရှာလိုက်၏။တန်းတို့တနှမမူမျက်ဖြင့်မရမည်ဖြစ်လေသည်။ဇီယာစင်းသည်ထူပစ္စည်းများကိုပြရာကအဘယ်ကြောင့်ရှာခိုင်းသည်ဟုစဉ်းစားခြင်းမပြုဘဲအလွေတကူရှာပြခဲ့၏။ညပိုင်းတွင်မကအလက်စီဗစ်သည်ခြေတံတရှက်ရှက်ပြီး၍အခန်းဝသို့ရောက်လာပြီးပြရာကိုမကျေနပ်တော်မူရာဖြင့်ကြည့်သည်။သူရတွင်ပြရာပြန်ကြည့်လိုက်သည်နှင့်မကသည်ရှက်ကြောက်စိတ်ဆိုးသောမျက်နှာထားဖြင့်ဝိယုံအင်းကြီးကြီးကိုကိုတွင်ပတ်လိုက်ပြီးထွက်သွားလေသည်။သူတို့ဂျီယာစင်ရှာပစ်သောယထာသမဝတ်စုံကြီးကိုဝီ၍ဂျီယာစင်နှင့်အတူစုခရက်စီတို့တနက်ဝဲရန်အလာ၌ပြာသည်နတရှာနှင့်တွေ့ခဲ့ခြင်းဖြစ်ပေသည်